Mingala Bashin, Zangon Kitika Nipian Le Juzo Lai Bari, Akutin Sepi Metringaro, Budi Dang Sakaka Sangago, Ee Tengpai, New Teng Naibu, Letakanda Lure Teringo Ten Sepi Bami, Budi Dang Muneji, Sekansi, Jizo, Deskan Tete, Messanga, Sissingi, Kukemu Tanajo, Sakaka Sangago, Araka Tato Ega, Tengpai Lai Bilo, Ledarin Si, Tering Yemi Changa, Tishiawari, Sakaka Sangago, Ega, Pigate, Telalaga, Satin, Tose Senirapi, Meniga, Mila, Tongyamaro, Abita, Tengpai Nangarawa, Tapin Sagaka Sangala Okan Tayini Pete, Kamaya Nayang Azatine, Kamaya Naya Chausangarugole, Maniga Sele Ting by Kerilu, Didarin Si Tinjimi Toga Piovari, any second thing type Werima, Sikausi Baga, Lenetha Durishibi, Trapi Dwa Durile Shirelo Sovare, Budira Munema, a cheese on Tatana Jo Pete, Sagaka Sangago, Ting by Nainaja, Mugo, Ting by Naibo, Ledaganda Lurorelu, Tapa, Tinjimi Ga, Metapuare, Ting Majarobu, Budira, your Mount Royo Jaro Melu, Tuga Sovare, Leshi, Budi Ramunema, Kamaya, Doyang Azane, Doyang Azadone, Miao Dayen de Ku Abawi, Sikansi Dayen Chakula, Janshinibi, Ega, Abientan Tose Senirawa, Budi Ram de Dama, Sikansi Dayen, Tase Doshibi, Chimian Dayen de Kugoro, Ega, Bigger Lavanga, Ting by Taraba. Ega, Milan Nayane, Tongyamale, Mount Omuneshi, Sikansi, Jizo, Deskan Pite, Jigamian Nizazo, Yetana Jo, Sakana Kugo, Ting by Kevari, Taiwe Pintani, Budi Rane, Mount Omune Nakugo, Evina Nasetau Yamasalo, Nyakonanai Gani, Menetau Naiti, Yamatoya Amigo, Ega, Topian Tavari, Tajobian Yakain Taiwe, Nala Jo Dreama, Yakainet Chinta Wanga, Yune Gugugo, Ega, Ting by Tajau, Dishiavari. Selected Sepi Metani, Etangaro. Aunzia sit down at Tinanibi. Dona Damo Taiwe, Aunzia sit down, Kalaya, Gozali, Tayemu, Tiso, who suited the ringo, Tinsepi Wame. Kayendine, Dona Damo Mashamanika Taiwe, Sikansi, Aunzia sit down, Damang Azangala, Okan, Kalaya, Gozali, Tayemu, Tisombi, Aunzia sit down at Tinanilo, Kayensi, the Nijim Yaka Suvari. Maniga Taiwe, Damang Azangala, Okan, Kalaya, Gozali, Tayemu, Tirelo. ဒီကနေ့သတင်းရတဲ့စကားစအလောင်းတွေပုံနေလို့ပြောတယ်တော်တော်လေးအထင်အားတွေကြားတဲ့ဟုတ်ကရင်စီရဲ့သတင်းရှင်မြက်ကဒီကနေ့ပြောပါတယ်ခလာရကိုယ်စားလေးတရင်မှုရဲ့အမိကိုမတိရသေးပဲ၎င်းတည်ဆုံမှုဟုတ်မဟုတ်ကိုသတင်းဌာနအနေနဲ့တိကျအတိမပြုနိုင်သေးပဲထို့ပြင်စစ်ကောင်စီရဲ့နိုင်ငံတော်စစ်ဆင်ရေးဖြစ်သတ်မှတ်ထားတဲ့အောင်စီရစစ်ကြောင်းအားထက်မှန်အင်အားဖြစ်ရန်တမခုနဲ့ဆက်ခွန်ကိုဆင့
အောင်စီရစစ်ကြောင်းအားတမ55နဲ့95ရုပ်ဖြင့်ချီတက်စစ်ကြောင်းထိုးနေရာမှာရင်းတမများရဲ့လက်အောက်ခံတရင်တချို့လဲပါရှိပြီးယခုတမ95ရက်ပြည့်တင်းနေခြင်းဟုဆိုပါတယ်တိုက်ခိုက်မှုကြောင့်အောင်စီရစစ်ကြောင်းထိခိုက်မှုများပြီးရရှိတဲ့ရုပ်အလောင်းများမှာတမ95ဒသိမ်းများအများစုတွေ့ရရေးတမ95တခုလုံးအင်အားသုံးလာခြင်းဟုစစ်မျက်နှာပြင်ရှိအမည်မဖော်လို့တဲ့တော်လိုင်းရေးချဲပေါ်တအုပ်ကပြောပါတယ်။ မြောင်းရီမြို့တော်လာတီဆိုတော့စစ်ကောင်စီရဲ့အောင်စီရစစ်ကြောင်းနဲ့တော်လိုင်းရေးပူးပေါင်းတပ်များဒေါနာတောင်ပေါ်မှာနေစဉ်ထိတွေ့တိုက်ပွဲဖြစ်ပွားနေတယ်လို့၎င်းကဆက်ပြောပါရယ်။အောင်စီရစစ်ကြောင်းဟာလက်ရှိမှာဒေါနာတောင်ပေါ်ရှိတောင်းတော်ရီတကုံအကျော်မှာရောက်ရှိနေတယ်လို့သတင်းရင်းမြစ်ကပြောပါရယ်။ထိတွေ့မှုကနေတိုင်းရှိတဲ့အဖွဲ့ကလည်းများတယ်နေရာကလည်းကျဲတော်ဟုတောင်းလိုင်းရေးချဲပေါ်တအု
ဆိုပါလမ်းမိုင်းတခြားမှာလေတွန်လိုင်းရေးပူပေါင်းတက်များကစောင့်ကြိုတိုက်ခိုက်ခဲ့ကြပါတယ်အေဘီစက်တီယံမှာကော့ကရိတ်မြို့သို့စစ်ကြောင်းဝင်ရောက်လာပြီးအေဘီစက်တီယံညပိုင်းမှာကော့ကရိတ်မြို့သို့စစ်ကြောင်းဝင်ရောက်လာပြီးအေဘီစက်တီယံမှာကော့ကရိတ်မြို့အထွက်ရှိကော့နယ်ကျေးရွာတရားမှာတွန်လိုင်းရေးပူပေါင်းတက်များရဲ့တိုက်ခိုက်မှုကိုထပ်မံကြုံတွေ့ရပြန်ပါတယ်အောင်စရာစစ်ကြောင်းဟာကော့နယ်ကျေး
ကျောင်းမှာတိုက်ခိုက်နေသည့်ဟုလည်းကြားပြုစစ်ကြောင်းမှဒုစစ်ကြောင်းမှဗိုလ်မှူးချုပ်ဟင်ကတုံ့တက်ပါရယ်။မြရီမျိုးတို့ထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတပ်များအားကရင်အမျိုးသားလူမျိုးကြီးတမရခရင်အလီမဦးဆောင်၏ကြားပြတ်တိုက်ခိုက်ခဲ့ရာအေဘီ21ရက်တိုက်ပွဲမှာတန်ကြပ်ကာရင်တစီစစ်တုံးက20ပါဝင်ဆက်လက်တလန်နဲ့လက်နက်ခဲရအများပြသိမ်းဆည်းရမည်ပြီးဗိုလ်ကြီးတအူးနဲ့ဗို
ဆက်ကူလာနေတဲ့စစ်ကောင်စီတပ်များကိုပြပြတတတိုက်ခိုက်ချိန်မုံသားမိဖြစ်ကြောင်းကရင်အမျိုးသားစီယုံကရင်သူပြောရေးဆိုခွင့်ရှိသူဘရိုစောတော်နီကမီဒီယာများအားအီဘီ24ရက်ကပြောကြားထားကြောင်းသိရှိရပါတယ်။ ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့မြန်မာလုံတန်း19ဦးကိုထောက်ပို့လို့ဆွဆွဲကလာအိုရဲ့ဖမ်းဆီးပြီးမြန်မာစစ်တပ်ကိုလွှဲပေးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရွှေတရီကန်နယ်ဆက်လာအိုနိုင်ငံကာစီနိုမြို့တော်မှာအလုံးလုံးနေတဲ့မြန်မာနိုင်ငံသား19ယောက်ကိုစစ်ကောင်စီကထောက်ပို့လို့ဆွဆွဲပြီးလာအိုရဲတွေကြီးအကြောင်းကြားပြီးဖမ်းဆီးခိုင်းခဲ့တယ်လို့မဲကောင်တဲ့ရင်ကစုံစမ်
MSN baby, lao ube dawin shi du rego, pambi, tajan ajuni, ebila satong yanima, pansi gabi, mela don yanin nile baima, mega mikani de se, nyama setan lago, nyama setan lago, ally below, lao ujau, nyama tani jemia doga, yobari. Menega, mega mikubi, polai da dure, nyama betan yaldane, a mary sobi, gabo din, takare, zangdom burelu, jayare, nyajaro, sisi, mingli diao, di dore lu, tenin jayare lu, lagang up, yobari. အရင်ကစစ်ကောင်စီနေနဲ့သူတို့အလို့ရှိသူတွေကိုဖမ်းပေးဖို့နေသားကော်မတီTBC အစည်းအဝေးကနေတဆင့်ထိုင်းနိုင်ငံဘက်ကိုတောင်းဆိုလာရရှိပေမဲ့လာအိုနိုင်ငံနဲ့နေသားကော်မတီမရှိတဲ့အတွက်တရားခံဖမ်းဆီးပေးဖို့တောင်းဆိုလာမရှိခဲ့ပါဘူးရွှေတရီကန်အေရီးယားမဲချောင်ဘက်မဲကောင်မြေတပ်ဖက်ကလာအိုနိုင်ငံတွင်ကကာစီနိုစီးပွားရေးဆောင်မှာမြန်မာနိုင်ငံသားအလို့သမားတွေဟာ2006ခုနှစ်ကတည်းကစတင်ဝင်ရောက်အလို့
ในเอียงยาที่ไล่แหล่งแพทย์ซีเจมยาชินีได้จ้างงูเดินเสพไปบ้างไหมปกติมาเสมอแหล่งเป็นสิ่งเจมยาชินีได้จ้างงูเดินเสพไปบ้างไหมปกติมาเสมอแหล่งเป็นสิ่งเจมยาชินีได้จ้างงูเดินเสพไปบ้างไหมปกติมาเสมอแหล่งเป็นสิ่งเจมยาชินีได้จ้างงูเดินเสพไปบ้างไหมปกติมาเสมอแหล่งเป็นสิ่งเจมยาชินีได้จ้างงูเดินเสพไปบ้างไหมปกติมาเสมอแหล่งเป็นสิ่งเจมยาชินีได้จ้างงูเดินเสพไปบ้างไหมปกติมาเสมอแหล่งเป็นสิ่งเจมยาชินีได้จ้างงูเดินเสพไปบ้าง
ဒီနေ့ကတော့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 
ဒီတော့ကံများပေါ်အတင်းအကျပ်ဖန်စီခြင်းများကိုပါလှုပ်ဆောင်နေကြသောဖြင့်တော်လည်ရေးတက်ခွဲများတန်တက်သားဖြစ်ရွေးချယ်ဝင်ရောက်လာသူများပါရှိကြသောတာယာရီခန်တည်ရင်၃၀၀၀များနှင့်တက်ခွဲလေ တာဝန်ရှိသူတဦးကပြောပါရယ်အခုကအုပ်ဖို့မျိုးတွေကစိုးစုံဖြစ်နေတဲ့စစ်သားစုဆောင်တာခုလုံးနေတာတွေရှိတဲ့စာခအုပ်စုကလုံးနေတာအတင်းပေါ်တာဆွဲနေတာတမျိုးနယ်လုံးအတိုင်းတာနဲ့ဆိုရင်၂၀၀ကျော်ပြီဟုလကောက်ကပြောပါရယ်ထို့ပြင်စစ်မှုထမ်းဥပဒေကြောင့်ပြည်ခရိုင်တရင်တာဝန်ခံတဲ့တပ်သားဖြစ်ဆက်သွယ်ဝင်ရောက်လာသူအများပြားရှိကစစ်စစ်လက်ခံနေစေဖြစ်ပြီးထက်မှန်ဆက်သွယ်လာသူများလည်းရှိကြော
ပြုလုပ်လျက်ရှိကြောင်းသိရှိရပါသည်။